ရေစင်ရပြောလားဟမ်ရေစင်ရသွားကြဟုတ်လား Oh they enjoying the water Wow. This one is the best salad ever. Aku về vào được mà ngân đi mà yêu nguyên chôn này. Gì thế nhá biểu là? Hả? Gì thế nhá多少? Hả là? Guys, how's it going? Welcome back to my channel. I really appreciate it. Thank you so much for clicking on this video. As you can see around here, I already cleaned up everything. Oh, they're playing. These two guys are hunting dog. Female is very good at hunting. Oh, they're enjoying the water. I came here yesterday and the whole day I spent in this stream, and I took out all the stone, and then I cleaned, I cut off the bamboo plants, and then I put some sand here on top of this, and what else, and I bring that one pot oven I'm gonna make. So let's see what I'm gonna do, and I will test it if it is a fire resistant or not. I'm not sure. If it is fire resistant, no problem. Hey, where you wanna go? What's going on? What's going on? Tell me what's going on. Tell me what's going on. Okay, and this one is the pot. And there's the hole. I'll show you later. Okay, so there's no time for me because there's a lot of rain coming soon, so maybe torrential rain or spring rain, I don't know, I'm not sure, but I'm gonna set up my flying tap. Flying tap is the best for going camping.
ကျွန်တော်အခုဘာပြင်ဆင်ပြီးရဆိုတော့ကျွန်တော် flight tab ကို set up လုပ်ပြီးသွားပါပြီဒါတော့ကျွန်တော် campsite ပါတဖြည်းဖြည်းနဲ့တော့campsite လေးကတဖြည်းဖြည်းနဲ့တော့လှလာပြီပေါ့နော်အရင်တော့လိုမျိုးဟိုခုံးစိုးမြေပေါ့အရင်တော့လိုမျိုးရှော့ဟိုမဖြစ်တော့အုပ်ဝယုံနေနဲ့အုပ်ဆိုင်မနေတော့ဘူးတန့်ရှင်းလာပြီပေါ့နော်တဖြည်းဖြည်းနဲ့လေခေါ်မယ်ကြည့်ကောင်းလာပြီပေါ့နော်မျိုးချင်းစပွဲလေးဖြစ်လာပြီပေါ့ဆိုတော့ကျွန်တော်အခုဘာလုပ်မလဲဆိုတော့ကျွန်တော်မနေ့ကဒီအိုးဒီဟိုမမြင်နေရတဲ့အိုးကိုကျွန်တော်ကဟိုဟာလုပ်မှာပေါ့နော်oven ခေါ်လာ oven လုပ်မှာပေါ့နော်ကျွန်တော်အားလေးမီးဖို့လုပ်ကြည့်ပြီးတုံးကြည့်မလို့ပေါ့နော်ဆိုတော့ကစုံရကြော်မယ်ကျွန်တော်မှခေါင်ရည်နှလုံးပါလာတယ်ပေါ့နော်ခေါင်ရည်နှလုံးဝယ်လာတယ်ကစုံရကြော်မယ်ပြီးတော့ဆေးပဲဥတုံးအိုးဒီတိုင်းဟိုဟာမီးထည့်ပြီးလုပ်လို့မရဘူးအဲ့တော့အပေါက်ဖောက်ရဆိုတော့ကျွန်တော်အပေါက်ဖောက်မှာနော်အဲ့အိုးမနေ့တည်းကတော့ကျွန်တော်အပေါက်ဖောက်ခဲ့တယ်ဒါပေမဲ့ကျွန်တော်အခု finishing လုပ်မှာပေါ့နော်ဆိုတော့ကြည့်လိုက်အောင်အိုးကျွန်တော်အပေါက်ဖောက်တာဖြစ်ပါတယ်မနေ့ကတည်းကအရာ liner လေးကိုကျွန်တော်လုပ်တယ်ပေါ့နော် liner လေးထွင်းနဲ့ဓာတ်နဲ့ထွင်းတာပေါ့liner လေးထွင်းပြီးတော့ဒီနောက်ကျွန်တော်ဒီလိုခောက်ပြီးတော့ဖောက်တာပေါ့နော်ဆိုတော့ဒီထဲကိုထင်းမီးထည့်မယ်ပေါ့နော်ထင်းမီးနဲ့ကျွန်တော်ဒီမှာဟိုဟာတဲအိုးတင်ပြီးတော့ကျွန်တော်ကစုံရကြော်ကြည့်မှာပေါ့နော်ဒါ fire resistant ဖြစ်နိုင်လားမဖြစ်နိုင်လားကျွန်တော်လည်းမသိဘူး so let's see what's gonna happen သွားပြီအိုးလေးကွဲလာပြီဒီနေ့တချမ်းပဲ့သွားတယ်ဒီမှာပဲ့တယ်ဒါနဲ့ဘာပြောတာမီးဖို့မရရအောင်လုပ်မှာနော်ဘိုးလာမသိဘူးအမှုတာလားမသိအိုးကောင်းနဲ့အိုးကွဲဖြစ်သွားပြီဒီမှာအပ်သွားပြီမာပဲ့ကြပါတယ်လို့လေကျွန်တော်ဘာလုပ်ထားလဲဆိုတော့ဒီထဲကိုတဲကြီးဖြူလာတယ်ပြီးတော့ဒီမှာကြောက်တုံးလေးတွေဝိုက်ပြီးတော့ဟိုမှာပတ်လက်ထည့်တာဒါကျွန်တော်ဟို idea ပေါ့နော် emotion နဲ့သွားတာပေါ့နော်တကယ်တော့ပြာတွေကိုကျွန်တော်ထုတ်ကမှာပေါ့နော်ပြာတွေဒီကပြာတွေဝါဆိုတော့ပို့ပြီးတော့ဟိုဟာဖြစ်တာပေါ့ကျွန်တော်ဝါကိုအဓိကထားပြီးသုံးမှာဖြစ်ပါတယ်ဆိုတော့အခုကကျွန်တော်ကစုံရွက်ချွေရမှာပေါ့အခုကကစုံရက်မချေခင်ဒီမှာချင်ကြိုက်တယ်ပေါ့နော်ချင်စည်းကြီးတော့မေ့လာတယ်ဆိုတော့ချင်ကြိုက်တယ်ဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီထဲကနေပြီးတော့ကျွန်တော်အငွေ့ထုတ်မှာဖြစ်ပါတယ်ဝါရွက်တွေ6နေတဲ့ဝါရွက်တွေရှိရပေါ့နော်မိုးရင်းဆိုပေမဲ့လည်းသူ့နဲ့သူမိုးကမရွာတော့ချက်ချင်း6ဝါနဲ့နေထိသွားတယ်အဲ့ဝါရွက်တွေအသုံးပြုပြီးတော့ဒီကနေမှိုင်းတိုက်မှာဖြစ်ပါတယ်အဲ့ဒါဆိုချင်ပြေးမယ်လို့ထင်တာလေစမ်းကြည့်လိုက်နော် smoke ကထွက်လာပြီကျွန်တော်ချင်းတွေကိုမှိုင်းတိုက်တာပေါ့နော်ဒီလိုမျိုးနည်းနဲ့smoke ကထွက်လာပြီဆိုတော့ဘယ်လောက်ကြာဒီကောင်ခံမလဲကျွန်တော်မသိဘူး Wow.
chất tông nhỏ này nam à Sanctuary Ark salad. This one is the best salad ever. Wow, it's juicy and fresh. Wow. I put tomato, onion, red onion, and what else? Sesame seed, peanut, Sanctuary Ark, and coriander leaf. And this one is the fried garlic. Let me taste. Wow. This shot is low. Yummy around the teeth, you know. Tomorrow, two are leave. Ah, say that she is an issue. So long. Oh, yeah, any of us. Oh. Yes. Wow. I'm good eh. ဒါတော့ကျွန်တော်တို့ရဲ့ဂျန်ကဲမန်းလေးပါဘီလီယရုံကနေပြန်လာတာเนาะကျွန်တော်အကုန်လဲပြီးသူလဲရောက်ဂျန်ကဲမန်းတက်တာပြလိုက်အောင်ပြန်လဲတရားလဲစာလေးဝေရော2000ရအဲ့ကမှန်ဒီမှာတငယ်ချင်းတဲမကွဲဖို့သတိပြုဒူတင်းလေရဲတယောက်ဆောင်လဲတတ်ဖို့ဘုံနော်ငါလေဘိုးကြီးကြက်ထားပြန်လို့ဒီထဲမှာမဟုတ်ဘူးဟိုတဒါရာဇာကြီး University မှာကိုဗစ်ဘယ်နှစ်ပတ်လားမသိဘူးအဲ့ဘိုက်ကိုမချလို့မရ
빨리 참아요.